눈물이 전해 담둬 UAB UAB with you on your journey of life. ลุงเหงาตัวนี้ปัตตมีเนี่ยอภิจิตรงค์ก็จ้างหัวใหญ่กู้ท่าได้ตะเงินยุศิษย์สกาโกจวนละ23ปีนี้มายงติงปะตาโรเมโลตียาบาได้ไอ้สกาโกญมอายดอกซีซั่น3สัตว์จ่อถัดอองโกเตยอกสอนอเนี่ยเมษทาได้สกาဖြစ်ပြီးทวินจราโบซုံးမြတ်သူษาเนี่ยခိုင်သိင်းကြီးတို့ကအဓိကเตยอกสอนတွေအဖြစ်ပါဝင်ထားတာပါ ကြီးစားတွေကိုစိတ်လိုမကြတဲ့အပျိုးကြီးတုံးကသူတို့တွေထက်အသက်ငယ်တဲ့လူငယ်တအုပ်နဲ့ပတ်သက်မိတဲ့အချိန်မှာကြုံတွေ့ရတဲ့အဖြစ်အပျက်တွေကိုရိုက်ကူးပုံဖော်ထားတယ်လို့သိရပါတယ်။အစီအစဉ်တင်ဆက်သူအနေနဲ့ပရိသတ်အသီးမှတ်ပြုမှုရထားပေမဲ့ အစီအစဉ်တင်ဆက်သူအနေနဲ့ပရိသတ်အသီးမှတ်ပြုမှုရထားပေမဲ့တရုတ်ဆောင်အနေနဲ့အားပေးမှုရမရကိုတငယ်ယုံတင်ခြင်းကိုစောင့်ကြည့်ရမယ်လို့လဲကြော်ထပ်အောင်ကဆိုပါတယ်။အဲ့ဒီစကားကိုဒရိုက်တာကိုစောအာယုံဦးရဲ့သမီးပွင့်သိင်္ဂီစောကရိုက်ကူးပုံဖော်ထားတာဖြစ်ပါတယ်။